ilipa ya goa ni ku ni ma ri de na yi le le no wa wa sia sia kwe ne le ne ne ba ba mi tha ra pwe yin ne su ne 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 ba ba su ni chi ra ba no ba chaung le su ro Jerusalem myo ti chaung bo no su ro recovery ထဲမှာဆိုတော့ God mess out ထဲမှာရေးထားတဲ့ဟာပေါ့နော်ကျွန်တော်နည်းနည်းဖတ်ပြီးတော့လေ့လာရင်းနဲ့အဲ့ဒီထဲဟာပေါ့နော်နည်းနည်းပြောချင်တာဖြစ်ပါတယ်လို့ဆိုတော့ကျွန်တော်တို့က Jerusalem မြို့တည်လို့ပြောရင်၄တောက်ဆိုတော့တခါတည်းဟိုမြို့လို့ပြောရင်လည်းကျွန်တော်တို့ကမြင်ပြလိုမျိုးတန်းပြီးတော့မြည်တယ်လေနော်ဆိုတော့တကယ်တော့ Jerusalem မြို့တည်ဆိုတာတဲ့တောင်တလုံးပဲဖြစ်တယ်လို့ပြော။မြေပြတ်မဟုတ်။ဒါကြောင့်မလို့နော်။ကျစားတဲ့မှာထထခခရေးပါရဲ့တာနဲ့ကျွန်တော်တို့တွေကလေသတိမမူဘူးပေါ့နော်။အဗျာဟာကသူကတောင်ပေါ်မှာပဲနေလေးရှိတယ်လေ။အဲ့တော့လောတကတောဒိုနဲ့ဂေါမောရာမှာသွားနေတယ်လို့ပြောတဲ့အခါမှာလေ။တော်တို့နဲ့ဂေါမရာမြို့မှာသွားနေတယ်လို့ပြောတဲ့အခါမှာတကယ်တော့သူကကြိုက်တယ်မှာသွားနေတယ်လို့ပြောကြိုက်တယ်မှာသွားနေတယ်လို့ပြောအဲ့နဲ့ကျမ်းစာကဘယ်လိုမှတ်တမ်းတင်ထားတယ်လဲဆိုတော့ဖျံခင်ဟာတဲ့ကြိုက်တယ်မှာနေတဲ့လူတို့ကိုတရားစီတဲ့ခါလို့ပြောထားတယ်နော်အဗျာဟာကကြည့်နေတယ်လို့ပြောဘယ်နေကြည့်နေတယ်လဲဆိုတော့သူကတောင်ပေါ်ကနေကြည့်နေတာဖြစ်အပေါ်စီးကနေကြည့်နေတာဖြစ်အဲ့ဒီမှာဂရဲကူကလေဆရာသခင်ရဲ့လူတွေဟာဘယ်မှာပဲနေတယ်လဲတောင်ပေါ်မှာပဲနေလေးရှိတယ်ဆိုတာကျွန်တော်တို့ကသတိမမူပြီးတောဒုန်နဲ့ဂေါမောရာမြို့ကိုတရားစီတဲ့အခါမှာဆရာသခင်ကလောတကိုပြောတယ်ကောင်းကင်ကမှာအာဖြစ်တောင်ပေါ်ကိုပြေးပါလို့ပြောတာအာဗြဟံတို့ရှိတဲ့နေရာကိုပြေးခိုင်းဒါပေမဲ့သူမပြေးဘူးမြေပြတ်ကူပဲသူကဆက်ပြီးတော့ပြေးတယ်အဲ့ဒါကြောင့်မလို့နော်ဣတရီလာလူမျိုးတွေကိုလည်းဘုရားသခင်ကတိနတောင်ပေါ်မှာဆင်းလာတဲ့ခါမှာဘုရားကပြောတယ်တောင်ပေါ်ကိုတက်လာခဲ့ကြပါငါစောင့်နေတယ်လို့သူ့လူမျိုးတော်ကိုဘုရားကပြောတယ်ဒါမဲ့ဣတရီလာလူမျိုးတွေကကြောက်ထိတ်လန့်ဒီမှာကြောက်မောရှေတို့ပဲနော်လူနည်းစုပဲတက်သွားကြတာဖြစ်တယ်အဲ့တော့ကျမ်းစာထဲမှာလည်းမှတ်တမ်းတင်ထားတယ်ဖေယားဟာတောင်တော်ပေါ်မှာပဲနေတယ်လို့တည်တည်ချာချာမှတ်တမ်းတင်ထားတယ်ဒါကြောင့်မလို့ခေါရမြို့တော်ဖြစ်တဲ့ဂျေရုဆလင်မြို့တိကြီးဟာလည်းသူကတောင်တလုံးပဲဖြစ်တယ်ဘာကြောင့်လဲဆိုရင်ဒါဝိတ်ကသူကအဲ့ဒီတောင်ကုန်းကိုသူတွေ့တဲ့ခါမှာဂျေရုဆလင်ကိုသူကတည်ဆောက်လိုက်မြို့ကိုသူကတည်ဆောက်လိုက်အဲ့မှာသူ့ရဲ့မြို့တော်တောင်ထိပ်မှာရှိတဲ့အဲ့ဒီမြို့ကိုသူအဲ့ဒီနေရာကိုသူတွေ့တဲ့ခါမှာတနိုင်ငါလုံးကိုအုပ်ဆိုးမဲ့သူ့နိုင်ငါရဲ့သူ့ရဲ့အာဏာဘုရင်ရဲ့အာဏာဘုရင်ရဲ့နော်တကယ့်အာဏာစီစင်းမဲ့နေရာဟာအဲ့ဒီအပေါ်ကနေပဲဖြစ်ရမယ်ဆိုတော့သူကအဲ့ဒီတိုင်းဆုံးဖြတ်ချက်ချပြီးတော့သူကအသက်ရှင်ပြီးတော့အကောင်အထည်ဖော်ခဲ့တဲ့အကြောင်းရင်းကဘုရားသခင်ဟာဘုရားသခင်ရဲ့ထာဝရစီမံခန့်ဖြစ်တဲ့ဂျေရုဆလင်မြို့တည်ဟာဘယ်လိုမျိုးပုံစံနဲ့တည်ဆောက်ထားတယ်လဲဆိုတာအတုဟာတောင်ပေါ်မှာရှိတယ်ကုန်းမြင့်တဲ့နေရာမှာရှိတယ်လို့မျိုးပဲတကယ့်စစ်မှန်တဲ့ထာဝရတည်တဲ့ဂျေရုဆလင်မြို့တည်ကြီးဟာတကယ်တော့ဂျေရုဆလင်မြို့တည်လို့ပြောတာတဲ့တကယ်တော့စစ်မှန်သောဂျေရုဆလင်မြို့လို့ပြောရတော့နော်ဘာကြောင့်လဲဆိုရင်မြေကြီးပေါ်မှာရှိတဲ့ဂျေရုဆလင်ကအတူကြီးလေနော်အတူကြီးလေပြိုကျဖျက်ဆီးမဲ့ဟာကြီးလေပျောက်ကွယ်သွားမဲ့ဟာကြီးလေဆိုတော့ဂျေရုဆလင်မြို့တည်လို့ပြောတာပြောနေတာတဲ့စစ်မှန်သောဂျေရုဆလင်မြို့လို့ပြောတော့ပုံမှန်တာပေါ့နော်အဲ့ဒီအစစ်အမှန်ပေါ့အဲ့ဒီဟာအဲ့ဒီမြို့အဲ့ဒီတောင်တလုံးဖြစ်တဲ့အဲ့ဒီမြို့ကိုအဲ့ဒီမြို့ကြီးကိုဒါဝိဒ်တို့ကတွေ့ရှိခဲ့တာဖြစ်တယ်သူတို့ရဲ့တတရားမျက်စိဖြစ်တဲ့ဝိညာဉ်မျက်စိအဖြစ်သူတို့ကတွေ့မြင်ခဲ့ခြင်းကြောင့်သူတို့ဟာတောင်ပေါ်မှာပဲနေတယ်တ
တောင်ပေါ်မှာပဲမြို့ကိုတည်ဆောက်တယ်အဲ့ဒီကနေပဲအုပ်စိုးတာဖြစ်တယ်အဲ့တော့ဒါကြောင့်မလို့เนาะကျွန်တော်တို့စံစာဖတ်တဲ့ခါမှာလေဂျေရုဆလင်မြို့တည်အကြောင်းကိုဖတ်တဲ့ခါမှာလမ်းကတလမ်းပဲရှိတယ်တဲ့အပေါက်က12ပေါက်ရှိတယ်เนาะအဲ့ဒီအပေါက်12ပေါက်စလုံးစီလိုလဲတဲ့ဂိတ်ပေါက်12ပေါက်စလုံးစီလိုလဲအဲ့ဒီတလမ်းတီတော့လမ်းအကုန်လုံးရောက်တယ်လို့ပြောတယ်နောက်ကူမလဲနိုင်ဘူးအဲ့ဒါကိုလေနော်လာတလမ်းပဲရှိတော့စစ်နပေါ့စလို့ဘလို့လို့ရောက်နိုင်မယ်ပေါ့နော်ဘလို့မှနားမလဲအပေါ့စစ်နပေါ့ရှိရလေလာတလမ်းပဲရှိပြီးတဲ့လာတော့ဆိုတာလည်းမရှိဘူးကလာတလမ်းပဲရှိတာလာရဲ့အစကတော့တည်ချတယ်ဖယန်ကီရဲ့ပလင်တော့ဖယန်ကီရဲ့ပလင်တော့ကလည်းစပြီးတော့ထွက်လာလာရဲ့အစအဲ့ဒီစပြီးတော့ထွက်လာတလမ်းလုံး12ပေါက်စလို့ရောက်တယ်လို့ပြောတယ်လမ်းတလမ်းပဲရှိအဲ့တော့ဟိုလမ်းဖြာထွက်တာလည်းမရှိလမ်းတလမ်းထဲနဲ့12ပေါက်စလို့ရောက်တယ်ဆိုတဲ့အတိတ်ဘယ်ကပါလဲဆိုရင်ဒီ Godman စာအုပ်ထဲမှာဘယ်လိုရေးထားလဲဆိုတော့ Witness League ကဘယ်လိုပြောထားလဲဆိုတော့ Eagle လို့ Spiral Road လို့သူကရေးထား Spiral Road လို့ပြောရသူကဒီလိုကြောင်လေလေကားလို့မျိုးတွေသူကအဲ့လိုမျိုးပြိပတ်ပြီးတော့ဆင်းလာအဲ့ဒီတောင်ကြီးကို Jerusalem မြို့တော်ကြီးဆိုတဲ့အဲ့ဒီတောင်ကြီးကိုသူကပြိပတ်ပြီးတော့ဆင်းလာတော့သူက12ပေါက်စလုံးကိုအဲ့ဒီတစ်ခုကြီးတော့လမ်းကအကုန်လုံးရောက်အဲ့ဒီလမ်းရဲ့အလဲကောင်တက်တက်မှလည်းတဲ့မြင့်ရှိမြင့်ကလည်းအဲ့ဒီ12ပေါက်စလုံးနားကိုရောက်လာပြီးအဲ့ဒီမြင့်ရဲ့နှစ်ဘေးတစ်ဖက်တစ်ချက်စလုံးမှာအသက်ပင်ကလည်းအဲ့ဒီမြင့်နဲ့မြင့်ရောက်တဲ့နေရာတိုင်းလမ်းမကြီးရောက်တဲ့နေရာတိုင်းပဲအဲ့ဒီအသက်ပင်ကလည်းနေရာရောက်နေအဲ့တော့တောင်တလုံးလုံးမှာအပီတပီပဲရှိတယ်လမ်းတလမ်းပဲရှိတယ်မြစ်တစ်ချောင်းပဲရှိအဲ့တော့တေချာရာတစ်ခုကတော့ဖယန်းသခင်ကနော်တောင်ရဲ့ထိပ်မှာအမြင့်ဆုံးသောပလင်တော်ပေါ်ဆိုတဲ့တောင်ရဲ့ထိပ်ပေါ်မှာသူကရှိတယ်အဲ့ဒီကနေလမ်းမကြီးလို့ပြောရင်ဘာကိုပုံဆောင်တယ်လဲဆိုအင်္ဂလိပ်လို administration ဆိုတာအုပ်စိုးခြင်းအာဏာစက်ကိုပြောတာဖြစ်တယ်အဲ့တော့လမ်းပေါက်တဲ့လမ်းပေါက်ရင်အုပ်စိုးခြင်းအာဏာစက်တက်ရောက်တယ်လို့ခေါ်တယ်အဲ့တော့နော်ကျွန်တော်မြန်မာနိုင်ငံရဲ့အနေအထားနဲ့ပြောရင်ဒီချိန်တို့ကနော်ဟိုဟာဟိုခရီးပြည်နယ်တို့လိုမျိုးချင်းတောင်တန်းတို့လိုမျိုးနော်ဟိုဟာ AOD တိုင်းတို့ဆိုရင်ဒီချိန်တို့ကလမ်းမပေါက်လမ်းမပေါက်တော့အစိုးရကအုပ်စိုးချင်ပေမဲ့အုပ်စိုးလို့မရထိန်းချုပ်ချင်ပေမဲ့ထိန်းချုပ်လို့မရနောက်ပိုင်းဘာဖြစ်လာလဲဆိုတော့လမ်းတွေအကုန်လုံးပေါက်လာလမ်းတွေအကုန်လုံးပေါက်လာတဲ့ခါမှာအစိုးရကသူတို့ကချဲ့လဲချင်လို့ချဲ့လဲလို့ရသွားတယ်အုပ်စိုးချင်လို့အုပ်စိုးလို့ရသွားတယ်လမ်းတွေပေါက်သွားလို့အဲ့တော့အဲ့ဒီတိုင်းပဲရောမအင်ပါယာခေတ္တဆိုတဲ့ထိုနည်း၎င်းပဲအင်္ဂလိပ်တွေရဲ့နော်အင်္ဂလိပ်တွေရဲ့စကားပုံမှာရှိတယ်အနောက်ဥရောပနိုင်ငံတွေရဲ့စကားပုံမှာပါရှိတယ်လဲဆိုတော့ All road lead to Rome လမ်းရှိသမျှအားလုံးဟာတဲ့ရောမအင်ပါယာကိုပဲဥတည်ပြီးတော့ရောမမြို့တော်ကြီးကိုပဲဥတည်ပြီးတော့သွားတယ်လို့ပြောတယ်။ဘာကြောင့်ဆိုရောမအင်ပါယာကရောမမြို့တော်ကနေအဲ့ဒီအင်ပါယာကြီးတခုလို့သူကအုပ်စိုးထားတာဖြစ်တယ်။ထိန်းချုပ်ထားတာဖြစ်တယ်။ဒါကြောင့်မလို့လမ်းရှိသမျှအားလုံးဘယ်လမ်းဘက်ကနေပဲရွေးဘယ်လမ်းကနေပဲသွားသွားမြို့တော်စီရောမမြို့တော်စီပဲရောက်တာဖြစ်တယ်။အဲ့ဒီတိုင်းပဲဖျားခေရဲ့ administration ဖျားခေရဲ့အုပ်စိုးခြင်းအာဏာစစ်ဟာအဲ့ဒီတစ်ခုတည်းတော့လမ်းဖြစ်တဲ့အဲ့ဒီလမ်းမကြီးကနေစစ်တစ်ခုလုံးကိုဖျားခေကအုပ်စိုးထားတာအစိုးရထားတယ်ဆိုတော့သူရလမ်းဟာ12ပေါက်စလုံးကိုရောက်တယ်လမ်းဟာအဲ့ဒီမြို့တော်ရဲ့နေရာတိုင်းကိုအရှိအနောက်တောင်မြောက်လေးဖက်လေးလန်စလုံးတကား12ပေါက်စလုံးကိုအဲ့ဒီလမ်းမကြီးကရောက်တယ်ဆိုတော့ကအဲ့ဒီနေရာကူးလို့ဖျားခေပဲအုပ်စုထားတယ်ဆိုတော့ကိုပြောနေတာဖြစ်တယ်အဲ့တော့လမ်းရောက်ရင်အဲ့ဒါအုပ်စုချင်းတက်ရောက်တဲ့အနေမျိုးလို့ခေါ်တယ်အဲ့တော့အဲ့ဒီဂျေရုဆလင်မြို့တည်တဲ့တဲ့ပါမော်နော်ကျွန်တော်ကနော်စဉ်းစားတယ်အဲ့ဒီမြို့ကနေရဲ့အလင်းလဲမလို့လရဲ့အလင်းလဲမလို့ဖျားခေရဲ့ဖန်ဆင်းခြင်းတဘာဝအလင်းလဲရှိတာမဟုတ်အဲ့ဒီမြို့ကဒါပေမဲ့အဲ့ဒီမြို့မှာအမောင်ကျတဲ့နေရာနေရာပြပြောမစွေအရိတ်ကျတဲ့နေရာဆိုတာမရှိအဲ့ဒီမြို့တစ်မြို့လုံးမှာလေအရိတ်ကျတဲ့နေရာကိုမရှိညလည်းမရှိဘူးအရိတ်ကျတဲ့နေရာ
เราไม่ใช่อามามาพี่เนี่ยเนาะไอ้ที่จ่ายเนี่ยเราไม่ใช่ไอ้ที่มีอยู่ตัวมีอยู่ลงบาเจ้าเลยสุยไอ้ที่ตัวมีอยู่ลงมาสี่นี่เด้อแต่เป็นพี่มาไอ้ที่มีอยู่ตัวมีอยู่ลงมาสี่นี่เด้ไอ้ที่ฟอนเดชั่นนี่เนาะชิคาอุ้มนี่ที่พี่มาเนาะเจ้าตาปัดไอ้ที่ตัวมีอยู่สี่เด้เนาะยาตนาที่พี่มาไอ้ที่มีอยู่มาสี่นี่เด้ยาที่อาลงเยอะเท่ากันนี่เปียกที่เอฟงทุนลีนี่ละสิเออพยานคีเอบงกาทุนลีเดลูกโยเดคามาพยานคีเอเทกันนี่เวลีปลินดอโปกันนี่เวเนาะปลินดอโปกันนี่เวพยานเอบงกาตัวมีลุงกูเอลูทุนลีนะมั่วเนาะอุดการเรามีดีตัวลุงกูตะขันลูกไอ้ดีมีดีกาทุนลีนะเอลูมีมั่วตัวมีลุงกูยิสุติเอาเทกันนี่ตัวมีลุงกูทุนลีทับปีดามั่วไอ้ดีมีมาชิดมีอายาคัตเองเยเทกันนี่พยานคีเอบงยองชีกาตัวเทรนนี่ดามชิแต่จำลูกมิวเย่เป็นนิยามาเว็บพีพีอาชีพเพิ่มมาพิมพ์ละอันนอกเพิ่มมาพิมพ์ละตองเพิ่มมาพิมพ์ละเหมียวเพิ่มมาพิมพ์ละอันลิงกวยได้เนี่ยสุดามชีอันลิงกวยได้เนี่ยอันยิ่งจ้าได้เนี่ยสุดามชีเนี่ยได้ฮะอาลูฮะเอ็มมาชิดมีอายาคัตเนี่ยเทียนี่พยายามบงกาช่วยนี่ดามชีเอร่าเอ็ดมิวเย่อันลิงเว็บพีเด้ฟังเสียงเสียงอันลิงพีเด้เอ็ดลิงฮะเสียงกินกูได้แบบพี่เด็กเนี่ยพี่พี่ไม่สุยไอ้ดิมิวโรเทมาชิดมีอายาคัตเนี่ยเทมาเสียงกินสุดเลยลิงเสียงกินสุดเลยบงฮะช่วยนี่ละพี่บงปุ้ยช่วยนี่ละพี่เด็กไอ้รอจันนโรหูน้องหูเข้ารัวเลยจันนโรเอ็มมาดีเทมาเลยพายาเด็กขามาจันนโรก็บงปุ้ยเด็กลูกโยเด็กขามแต่เกิดจันนโรหูตัวกูจีด้วยละเลยมูจันนโรก็มาล่าเด็กลูกก็ล่าด้วยละไอ้ลูกเว้ยมูจันนโรบงปุ่ยเดินเข้ามาขอได้ข้ามามาตีตาเดชนรุกาเอาตีตาเดชนรุกามาตีตาโรดาไอ้ที่เราเป็นพวกจันนรุกาทาวราเตกูยาเดลูกโยเดข้ามาที่เราพยากูยาลูกทาวราเตยาชิมชิดทาวราเตพี่เดพยากูยาดาพี่เดนับโยเดบงปุ่ยเดลูกโยเดข้ามาที่เราพยากาลเวลูจันนรุเอเทียนี่กูกูก็ทบโบลาลูกบงปุ่ยตัวเราพวกบงปุ่ยเดลูกโยเดข้ามาบงโดพี่เดคริโดบงดอพี่เดพยานคีกูได้จันนุรีเอเทนี่ช่วยลาลูกกูกะบงปุ่ยชิมพี่เดอลินทุนลินชิมเบพี่เดเออเนาะโอปนาพี่เดเนาะไอ้ดีตัวมีโลหะไอ้ดีตัวมีโลกูตัวนี้ละกะแลนด์แลนด์เนี่ยเป็นตัวนี้ไอ้ดีตัวมีโลกูท็อปปานี้ละกะโอปนาพี่เดมีตัวมีเวชีเดแต่เนี่ยพี่พี่ไม่ซื้ออภินิบินเวชีเออลามาจีฮาอุสุชิอาณาเสพที่เดพยานเกี่ยอุสุชิอาณาเสกุพยานีรับที่เดนี่ยินเนี่ยเนาะอัตเป็นจารอตัวมีลูกอยากเสียชิฮาเออพยานเกี่ยท้าวปับที่เดเส้นยาดีลงลงอันนี้มาซาสยาอันนี้มาตีดีชินิมุ่ยโยชิตัวเล่เอาเดเอาตัวนี้พี่พยอมสู้โอ้ก็บ่าวจะเทมาชีเดอีเดอือเทมาชีเดอเป็นดีดูมีบ่เนาะเช่นรู้กันจันนรู้กันเนาะจันนรู้กันกูก็สาดเอาสาเรสุระมาตีบุสารามยาเลยดิเนาะมูมานามตีบุสารามยาเลยดิทีเกิดว่าอีเดอือเทมาพยานคีปิสินทาเดอตีนาดีอาลงสาวเปิดตอกเปิดเดก้าวเนี่ยเป็นดีอาลงสุดทีเกิดว่าลูกก็มาสาเป็นดีเลยมูอุบาบุมานาบาบุมาตีบาบุเนาะมาต้องสอบเป็นนี่ชาวร้านนี่โอ้มาอุมานามตีบนิดทองนี่โอ้มาอุมานามตีบแต่แม่พยานคืออ่ะไอ้ดีไอ้ดีวุ่ยแค่มาชีเดสาวเผยตับเผยกองเดตีน่ะมิวมิวอภิมิวมิวเยอายาตากูบ้าเจ้าพยานคือสาสิชิยาตเลยสุดจนรู้กู enjoying เนาะมุ่ยเหลียวสิชิลูกชิเดลูกโยนโยชินสิชิลูกชิเดลูกโยนเออเนาะคุณอาพี่เออไอ้ดีอัตเป็นเยอตีอัตเป็นเยพิชิเส้นมิวสโลหะเลยจนรู้พยากูมุ่ยเหลียววามยาปุยาจะเป็นพิเดสุราเลยเออเรากูเปลี่ยนวิโรเลยเนาะขันซ่าเออไอ้ดีมาจิรุสิเลมิวเตลูกจ่อยเลยตู้เย็บปูอุปมาดีรอมย้ายสีรอบเนาะไอ้ดีเทมามาอุมาจันนรุเนาะไอ้ดีดีกาจิรุสิเลมิวเตสุรายุนโนชินพิเดพยานคินยุนโนชินพิเดพยานคินเนี่ยยุนโนขันพิเดเนาะจันนรุยงจีดูดีเนี่ยปองซีชิมเบพิเดยุนโนชินพิเดพยานคินลูกจ่อยเนาะตัวยอดจ้าพิเดจันนรุเย่ยอดจ้าพิเดเออตัวยอดจ้าบลูพิเดเลยสุดที่มายีทาระ
ဝင်းနက်စလီရေးထားတာအများကောင်းတယ်အဲတော့ဂျေရုဆလင်မြို့တိတ်ကိုတည်ဆောက်တယ်လို့ပြောတဲ့ခါမှာတဲ့ယုံကြည်သူနဲ့ယုံကြည်သူတွေနဲ့တည်ဆောက်တယ်လို့ပြောလို့တော့ရပါတယ်တဲ့ဒါပေမဲ့နော် literally နော်ဒီလိုက်တိုက်ရိုက်ယုံကြည်သူအားလုံးကိုယူပြီးတော့တည်ဆောက်တာတော့မဟုတ်ဘူးတဲ့ဘာကြောင့်ဆိုကျွန်တော်တို့ဟာကြဆင်းပြီးသားလူနည်းနည်းဖြစ်တယ်အတ္တဇာတိအပြစ်နဲ့ညှဉ်းညူထားပြီးသားလူတွေဖြစ်တော့ကြောင်းလို့အဲ့ဒီလူတွေနဲ့တည်ဆောက်တာမှမဟုတ်တာအဲ့တော့ဒီဘလိုတုံးထားတယ်ဆိုသူကဘလိုရေးထားတယ်ဆိုခရစ်တော်အแทမှာရှိတဲ့ဘုရားခင်ဟာယောက်ျားဖြစ်တယ်လို့ပြောတယ်။ဥကောင်းဖြစ်တဲ့ခရစ်တော်ယေရှုအแทမှာရှိတဲ့ဘုရားခင်ဟာတဲ့လင်ယောက်ျားဖြစ်တယ်။ဒါပေမဲ့အဲ့ဒီဘုရားခင်ဟာတဲ့ကျွန်တော်တို့ယုံကြည်သူရဲ့အแทမှာလာရှင်လာနေရင်းတဲ့သူဟာမိမ့်မဖြစ်သွားတယ်လို့ပြောတယ်။အဲ့တော့ကျွန်တော်တို့ရဲ့အแทမှာလာရှင်လာနေတဲ့ဘုရားခင်ကမိမဖြစ်ပြီးတော့မယားဖြစ်ပြီးတော့ခရစ်တော်အแทမှာဥကောင်းဖြစ်တဲ့ခရစ်တော်အแทမှာရှင်နေတဲ့ဘုရားခင်ကယောက်ျားဖြစ်တယ်အဲ့ဒီအဲ့ဒီနှစ်ပါးဟာပြန်ပြီးတော့ပေါင်းစည်းကြတယ်တလုံးတဝတီတဝိညာဉ်တီတဦးတည်းအနေနဲ့ပြန်ပြီးတော့ပေါင်းစည်းကြတယ်လို့ပြောတယ်အဲ့တော့ဒါကြောင့်မလို့နော်ခါဒီယာမှာကျွန်တော်တို့ကနော်ကျွန်တော်တို့ဟာခရစ်တော်ရဲ့သတို့သမီးဖြစ်တယ်ခရစ်တော်ရဲ့သတို့သမီးဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့လူဟောင်းကိုပဲသွားသွားမြင်တယ်လေဆိုတော့ကျွန်တော်တို့ကဖြစ်လာဖို့ရှိတယ်လို့ကျွန်တော်တို့အဲ့လိုတကယ်တော့ဖရားရဲ့ဖြစ်တည်ခြင်းဟာကျွန်တော်တို့ရဲ့အแทမှာတည်ရှိလာတဲ့အခါမှာရှင်လာတဲ့အခါမှာဖရားရဲ့ရှင်လာခြင်းဖရားရဲ့ဖြစ်တဲ့ခြင်းရှိလာတဲ့အခါမှာကျွန်တော်တို့ဟာသတို့သမီးဖြစ်လာခြင်းဖြစ်တယ်ကျွန်တော်တို့ဟာခရစ်တော်ဤမယားဖြစ်လာခြင်းပဲဖြစ်တယ်လေအဲ့တော့ကျွန်တော်ရဲ့အထက်မှာအဲ့ဒီဖရားရဲ့သဘောတဘာဝဖရားရဲ့ဖြစ်တဲ့ချင်းမရှိဘူးစီခုနပြောတဲ့ကျွန်တော်ရဲ့အထက်မှာဖရားမရှိရင်မယားဖြစ်ချင်းမရှိတော့ဘူးလေခရစ်တော်အထက်မှာဖရားရှိချင်းဟာလေယောက်ျားဖြစ်ချင်းနဲ့သူကပြည့်ဝနေကျွန်တော်ရဲ့အထက်မှာရွေးနှုတ်ခံရတဲ့ဒီနို့ဒီနဲ့ကျွန်တော်ရဲ့အแทမှာဖရားကသူ့ကိုယ်သူဖြစ်တဲ့ချင်းဟာသတို့သမီးဖြစ်ဖို့မယားဖြစ်ဖို့အတွက်ဖြစ်တယ်အဲ့ဒီလေနဲ့မယားပေါင်းစည်းချင်းအဲ့ဒီဆုံးတွဲပေါင်းစည်းခြင်းဟာဂျေရုဆလင်မြို့တည်ပဲဖြစ်တယ်လို့ပြောတယ်။အဲ့တော့နော်ကျွန်တော်အများကြီးတော့မပြောတော့ဒီလောက်ပဲပေါ့နော်။အဲ့တော့ပြန်ပြီးတော့အဆုံးသတ်ခြင်း။အဲ့တော့ဂျေရုဆလင်မြို့တည်ဟာရွှေတောင်တစ်လုံးပဲဖြစ်တယ်။ရွှေဆိုတာဘုရားကြီးရဲ့နော်ပဂရီဘုရားကြီးရဲ့ဖြစ်ခြင်းပဲဖြစ်တယ်။ရွှေတောင်ကြီးတစ်လုံးဖြစ်တယ်။အဲ့ဒီမြို့တော်ကြီးတစ်ခုလုံးဟာမြို့တော်ကြီးတစ်ခုလုံးဟာတောင်တစ်လုံးပဲဖြစ်တယ်။ဒါကြောင့်မလို့ကြောင်လေလေကားလိုမျိုးပဲပြန်လာမှကြီးဟာသူကဟိုးပလင်တော်ကနေထွက်လာပြီးတော့တခါတည်းသမျိုးလုံးကိုပတ်ပြီးတော့အရက်လင်းမျက်နှာစလုံးကိုသူကဆင်းလာတာဖြစ်တယ်။ကြောင်လီလီကားလိုမျိုးပဲ။အဲ့ဒါကြောင့်မလို့လမ်းတလမ်းထဲနဲ့12ပေါက်စလုံးကိုရောက်တာဖြစ်တယ်။လမ်းသွားတဲ့အတိုင်းပဲမြစ်ကလည်းအဲ့ဒီအတိုင်းပဲစီးဆင်းတယ်။မြစ်စီးဆင်းတဲ့အတိုင်းပဲအသက်ပင်ကလည်းအဲ့ဒီအရက်လင်းမျက်နှာစလုံးကိုရောက်နေတာဖြစ်တယ်။အရက်ဆက်တကား12ပေါက်စလုံးစီကိုရောက်နေတာဖြစ်တယ်။အဲ့တော့ဘုရားခင်ဟာအဲ့ဒီမြို့ကိုတည်ဆောက်တယ်လို့ပြောတဲ့အခါမှာအော်တတိယဒါတစ်ခုရှိတယ်ဒါတစ်ခုကပါလဲဆိုရင်နော်ဘုရားခင်ကတော့ကျွန်တော်တို့ကိုခရစ်တော်ထဲမှာထည့်တယ်အဲ့ဒီမြို့တော်ထဲမှာထည့်တယ်တနည်းအားဖြင့်ခရစ်တော်ထဲကိုထည့်တယ်ကျွန်တော်တို့ဟာခရစ်တော်ထဲမှာရောက်တယ်လို့ပြောတဲ့အခါမှာ objectively ပေါ့နော်ဓမ္မဒိဋ္ဌံရတာဟုတ်တယ်ကျွန်တော်တို့ဟာရောက်ပြီးသားဖြစ်တယ်လို့အဲ့လိုပဲယုံကြည်ရပါအဲ့လိုပဲခံယူရပါဒါမဲ့တကယ်လက်တွေ့ကိုတွေ့နော် subjectively နော်ပုဂ္ဂလဒိဋ္ဌာကြကြအရာပြောမယ်ဆိုတကယ်တော့ကျွန်တော်တို့ဟာငါတည်တဲ့လောက်ပဲခရစ်တော်ထဲကိုဝင်တာဖြစ်တယ်လေကားရကိုမဖြတ်ဘဲနဲ့ငါမတည်ဘဲနဲ့ခရစ်တော်ထဲတည်တကယ်ရောက်တာမှမဟုတ်တာဒါမဲ့ဒီမှာရှိတဲ့ညီကိုညီမတွေရောဒီလိုပဲနှုတ်ဆက်ရတာပေါ့နော်ခရစ်တော် night ရှိတော်ညီကိုညီမများနော်ခရစ်တော်ထဲမှာရှိတဲ့ညီကိုညီမများဆိုတော့ဓမ္မဒိဋ္ဌာရတော့အဲ့လိုပဲကျွန်တော်တို့နှုတ်ဆက်ကြတယ်အဲ့လိုပဲခံယူကြတယ်အဲ့လိုပဲမွေ့လျော်ကြတယ်လေဒါမဲ့တကယ်တကယ်တော့ရောက်နေတာမှမဟုတ်တာရှိနေတာမှမဟုတ်တာအပြင်မှာပဲရောက်နေတာအများတယ်လေငါမတည်တဲ့မိနစ်တိုင်းစက္ကန့်တိုင်းအချိန်တည်းဟာ out of Christ ခရစ်တော်ရဲ့ပြည်ပမှာရှိနေတယ်လေခရစ်တော်ရဲ့ပြည်ပမှာရှိနေတာလေခရစ်တော်ထဲကိုမရောက်ဘူးလေခရစ်တော်ထဲကိုရောက်တယ်ဆိုတာကရှင်ဘောလူခရစ်တော်ထဲကိုရောက်တယ်ဆိုတာငါဒီနှစ်တိုင်းအသိခံရဤလို့သူပြောတဲ့အတိတ်ပဲသူဟာခရစ်တော်ထဲကိုနှစ်တိုင်းဥပြောင်းချင်းခံနေတာဖြစ်သူဟာခရစ်တော်ထဲကိုနေ့တိုင်းဝင်နေတာဖြစ်တယ်။သူဟာခရစ်တော်ထဲကနေအပြည့်ကုန်မထွက်လာတော့ဘူး။ဒါကြောင့်မလို့နော်။ကျမ်းစာထဲမှာဆိုဥမာကျမ်းစာထဲမှာဆိုမောရှိကထွက်လာတယ်တဲ့။ယောရှုကသူဆက်ပြီးတော့အဲ့ဒီဖခင်ရဲ့မျက်မှောက်တော်ထဲမှာသူဆက်နေနေတယ်လို့ပြောတယ်။အ
အခုခရစ်တော်ဆိုကြည့်ကြည့်ဖျားတကီရဲ့မျက်မှောက်တော်တဲ့ကိုဝင်သွားပြန်မထွက်လာတော့အဲ့ဒီတိုင်းပဲကြောက်ချပလိုက်ဘာလို့ तू ဝင်သွားပြီ तू အဲ့လိုကြောက်ချပြီးနေမှအဲ့ဒါကျွန်တော်တို့အတွက်လမ်းပေါက်ဖြစ်သွားကျွန်တော်တို့အတွက်ဝင်စရာလမ်းပေါက်ဖြစ်သွားဒါကျွန်တော်တို့ရဲ့ဝင်ရောက်ချင်းဖြစ်သွားဓမ္မဒိဋ္ဌာန်ရတော့ဖျားရဲ့မျက်မှောက်တော်ထဲမှာကျွန်တော်တို့ရောက်နေပြီခရစ်တော်ထဲမှာကျွန်တော်တို့ရောက်နေပြီလို့အဲ့လိုပဲယူရတယ်ဒါမဲ့လက်တွေ့ကိုတွေ့ကျွန်တော်တို့ဟာအဲ့ဒီအရာတာကိုတိမြင်ခံစားဖို့အတွက်ကရှင်ဘောလူဝန်ခံတဲ့အတိုင်းငါဒီနှစ်တိုင်းအသေးခံရတယ်လို့ပြောတယ်အဲ့ဒီတည်ခြင်းကိုဖြတ်တဲ့အစိတ်အပိုင်းလေးပဲခရစ်တော်ထဲကိုကျွန်တော်တို့ကလက်တွေ့ကိုတွေ့ရောက်တာဖြစ်တည်ခြင်းကိုဖြတ်တန်းတဲ့အချိန်အပိုင်းစလေးစက္ကပ်ပိုင်းမိနစ်ပိုင်းနိုင်ပိုင်းလောက်ပဲခရစ်တော်ထဲကိုကျွန်တော်တို့ကရောက်တာဖြစ်တည်ခြင်းကိုဖြတ်တန်းတဲ့နာနှာခေါင်းနဲ့ရွက်ပါစတည်ခြင်းကိုဖြတ်တန်းတဲ့အဲ့ဒီခံစားချက်အဲ့ဒီဆန္ဒအဲ့ဒီဆုံးဖြတ်ချက်အဲ့ဒီစဉ်းစားချက်တစ်စိတ်တစ်ပိုင်းလောက်ပဲခရစ်တော်ထဲကိုကျွန်တော်တို့ကရောက်တာဖြစ်အဲ့တော့ဒါကြောင့်မို့ရှင်ဘောလူရဲ့အဆုံးစုံတော့သူ့ရဲ့ရှုမြင်ခြင်းကပါလဲစေခရစ်တော်သူကြည့်တဲ့အခါမှာတဲ့ I found myself in Christ လို့သူကပြောတယ်ခရစ်တော်ထဲမှာသူ့ကိုသူတွေ့ရတယ်လို့သူပြောတာဟိုဓမ္မဒိဋ္ဌာန်ကိုပြောနေတာမဟုတ်ဘူးပုဂ္ဂလဒိဋ္ဌာန်ကိုပြောနေတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကခရစ်တော်၌ရှိတော်ညီကိုညီမများလို့ပြောပြီးတော့နော်လာပြီးပေါင်းဖော်ကြတဲ့အခါမှာနော်အားလုံးကငါရှင်တဲ့လူတွေကြီးပဲဆိုတော့နော်ပြဿနာခဏခဏတဲ့တယ်လေနော်ညှိရတာမလွယ်ဘူးလေနော်အကုန်လုံးကငါအကောင်လိုက်ပါလာတယ်ဆိုတော့ဒါမဲ့နှုတ်ဆက်တော့နော်စကားပြောတော့ခံယူတော့ခရစ်တော်ထဲမှာပဲခရစ်တော်ထဲမှာရှိတဲ့လူလို့ကျွန်တော်ဒီတိုင်းပဲခံယူပြီးအသက်ရှင်ရတယ်ဒါမဲ့လက်တွေ့ကိုတွေ့မှာကြတော့နော်တကယ်ခရစ်တော်ထဲကိုရောက်နေတဲ့အပိုင်းကတိတိလေးတစ်ပိုင်းပဲဖြစ်မယ်လေနော်အပိုင်းစားတိတိလေးတစ်ခုပဲရှိဦးဆိုတော့နော်ခုနပြောတဲ့ဂျေရုဆလင်မြို့တည်ထဲမှာတည်ဆောက်ခံရမယ့်အရာအားလုံးကတည်ခြင်းကိုဖြတ်တန်းပြီးသားเนาะအဲ့ဒီຢာဒီပဲဟိုမှာရောက်ပါလေဟိုမှာတည်ဆောက်ခြင်းတကယ်ခံရမယ့်အပိုင်းကအဲ့ဒီအပိုင်းပဲဖြစ်တယ်အဲ့ဒီတည်ခြင်းကိုဖြတ်တန်းထားတဲ့အပိုင်းထဲမှာပဲခရစ်တော်ရဲ့ပြန်ရှင်ခြင်းတနည်းဖြင့်ဘုရားသခင်ရဲ့ဖြစ်ထက်ခြင်းပဲအဲ့ဒီထဲကိုဝင်တော့မှာဖြစ်တယ်ငါစဉ်းစားချင်တာမစဉ်းစားဘဲနဲ့ခရစ်တော်ကိုယ်တော်ရဲ့စဉ်းစားခြင်းရှိမှအဲ့ဒါဂျေရုဆလင်မြို့တည်ရဲ့တည်ဆောက်ခြင်းထဲမှာကျွန်တော်တို့ကပါတာလေဆိုတော့ငါခံစားချင်တာခံစားနေချင်းမဟုတ်ပဲနဲ့ခရစ်တော်ရဲ့ခံစားပြီးချင်းတနည်းဖြင့်ပြန်ရှင်တဲ့ခရစ်တော်ရဲ့ဖြစ်တဲ့ပြီးချင်းခံစားပြီးချင်းကိုကျွန်တော်ရဲ့အထဲမှာခွင့်ပြုချင်းမှာခွင့်ပြုချင်းရှိမှသာလေဂျေရုဆလင်မြို့တည်ထဲမှာတည်ဆောက်ခံရချင်းထဲမှာကျွန်တော်တို့ပါလေတနည်းဖြင့်ပြောမယ်စီဘုရားသခင်ကိုယ်တိုင်ပဲတနည်းဖြင့်ကျွန်တော်ရဲ့အထဲမှာရှိတဲ့ဘုရားသခင်နဲ့ခရစ်တော်အထဲမှာရှိတဲ့ဘုရားသခင်ဟာလေနဲ့မရဖြစ်သွားတယ်လေနဲ့မရဖြစ်သွားတယ်အေးအဲ့ဒီနှစ်ယောက်ပဲသလုံးတဝတီးဖြစ်လို့ရတာလေနော်ကျွန်တော်တို့ရဲ့ငါနဲ့လားဖြစ်တာမှမဟုတ်ကျွန်တော်တို့ရဲ့ငါနဲ့လားပေါင်းဖက်တာမှမဟုတ်ဆိုတော့ဖျားခီတီစောင့်နေတဲ့မြို့တော်ဟာအလိုပဲလပတယ်တောင်ထိတ်ကူမှာပဲဖျားကျွန်တော်တို့စောင့်နေတယ်ယောခုနပြောတယ်လောတကိုဖျားခီကတောင်ပေါ်ပြေးပါလို့ပြောတဲ့ခါမှာကျမ်းစကားပြောတယ်သူဖိနှဲ့တယ်လို့ပြောတယ်အဲ့တော့နော်တကယ်တော့အာဗြဟံကိုကျွန်တော်ဖတ်ရရင်ကြွားရကြတယ်လေနော်နော်သူကတောင်ပေါ်မှာနေဒါမဲ့တကယ်တော့ကျွန်တော်တို့ဖြစ်နေတာလောတအတိုင်းပဲဖြစ်နေတယ်ဆိုတာလေဆိုတော့အဲ့ဒါလဲနော်တကယ်တော့ကျွန်တော်တို့ခွာအားရတဲ့လူကလေနော်တလွဲ့နော်ကျွန်တော်တို့ဖြစ်နေတဲ့အခြေအနေကိုပြောတာလေဒါမဲ့ဂျန်ကီရဲ့ကြီးရဲ့ချက်ကတော့ခရစ်တော်ဟာတောင်ထိပ်မှာပဲကျွန်တော်တို့စောင့်နေတဲ့အတိုင်းပဲလေအဲ့ဒီမှာပဲကျွန်တော်တို့ကိုအရောက်ပြည့်စုံချင်တာဖြစ်တယ်ဆိုတဲ့အရာကိုလေနော်ဒီညမှာကျွန်တော်ဒီတစ်ပတ်ခံစားရတဲ့အရာတွေအနည်းငယ်ပြန်ပြီးတော့စီစဉ်ပါတယ်လို့အာမင်